နွေပညာဘုကောင်းငယ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာနွေပညာကျော်ပရိသတ်များအတွက်စိတ်ဝင်စားစရာနွေပညာအကြောင်းအရာတွေကိုတင်ဆက်ပေးဖို့အတွက်နွေပညာဘုကောင်းငယ်ကကျွန်တော်နေ့ရောက်ခွင့်ဆိုရင်ပရိသတ်များအတွက်စတင်ပြီးတော့တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့မှဆက်လို့ရှင်ဒါပရိသတ်တွေကိုတင်ဆက်ပေးမဲ့ပွဲခန္ဓာတွေကဒါညဉ့်ဉန်းကိုကိုသွားရတဲ့ပွဲ
So, if you have a little bit of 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 ဒါပြည်သက်များသိရှိပြီးသားဖြစ်တဲ့အတိုင်းမှာပဲဒီကောင်မှာဆိုလို့ရှိရင်လည်းအမရာညင်းနဲ့အတူဒီမြန်မာတူရီဇီဖက်ဒရေးရှင်းကဒီပြိုင်ပွဲကျင်းပတဲ့အကြောင်းအရာတွေကိုစာနယ်ဇင်းတွေကိုခေါ်ပြီးတော့ဒါရှင်းလင်းခဲ့တဲ့ပွဲတစ်ခါနောက်တစ်ခုလည်းဖြစ်ခဲ့ပါတယ်ခင်ဗျာဒါဆိုရင်ဒါအရင်နှစ်ကမစ်စ်တင်နေလည်းတွေ့ခဲ့ရတာပေါ့ဟာဒါပေါ့ဗျာဘယ်သူရင်းနဲ့အင
ဒီမစ်အင်တာနက်ရှင်နယ်သူတောပြိုင်တဲ့အချိန်တုန်းကသူ့ရဲ့အတွေ့အကြုံလေးတွေရဲ့ဒါသူအခုအချိန်မှာလာရောက်ပြီးတော့ဝင်ရောက်ရှင်ပြိုင်ကြမဲ့ပြိုင်ဝဲဝင်ညီမငယ်လေးတွေကိုဒါသူကနေပြီးတော့အားပေးစကားလေးတွေပြောပြပေးခဲ့ပါတယ်ဗျာဟာဒါဆိုလို့ရှင်တော့ပရိသတ်တွေအားလုံးကဒီမစ်မြန်မာအင်တာနက်ရှင်နယ်2016ပွဲကျင်းပပြီလို့တော့မဲ့အကြောင်းအရာတွေပြင်ဒီအမရာငင်းရလဲသူ့ရဲ့အတွေ့အကြ
September last summer, September 20 လောက်မှာကျွန်တော်တို့လုပ်မဲ့ပွဲအတွက်ဒါချူပြီးသင်္ဆာရှင်းလင်းပွဲလေးကျွန်တော်တို့လုပ်တာပါအချိန်ကာလဖြစ်တော့3လနေပြလောက်ကြာနေတယ်ပေါ့နော်အဲ့ဆိုတော့ကျွန်တော်တို့အကြမ်းမြင့်ပြောတော့ဒီနေ့ press conference လုပ်တယ်ဆိုတာမနေ့ကကျွန်တော်တို့ပထမရတဲ့ Emirates ရင်းနဲ့လည်းအတူပေါ် organizer တွေနဲ့ကျွန်တော်တို့အသင်းကမြန်မာ tourism marketing အသင်းကနဲ့ဒါအဖွဲ့တွေနဲ့အတူဒီဟာကိုချပြတယ်ပြီးတော့ကျွန်တော်တို့ဒီဇူလိုင်လအခုံပေါ့ဇူလိုင်31ရက်နေ့လောက်ထိကျွန်တော်တို့ဟိုတတိုင်းပြည်လုံးကဒီပွဲဝင်ပြိုင်မဲ့ပြီးဒီအားနေလက်ဖော်မလေးလက်ခံမဲ့အစီအစဉ်တွေကိုကျွန်တော်မီဒီယာတွေအခု TV channel တွေကနေကျွန်တော်တို့ချပြတာပေါ့နော်အခုကနေလဲကျွန်တော်ဇူလိုင်လ31ရက်နေ့ထိကျွန်တော်တို့လက်ခံနေတယ်ဆိုတော့အချိန်အားဖြင့်လဲအရှင်းပြရင်6ပတ်လောက်ခြံသေးတာပေါ့နော်ဒီမှာတေချာဟိုဖော်မလေးပါဖြည့်ပြီးစဉ်းစားပြီးတော့ဝင်ပြိုင်လို့ရတယ်ကိုယ့်ရည်ချင်းကိုလည်းကိုယ်ဆန်းစစ်လို့ရတယ်အဲဒီမို့အကုန်လုံးကိုတော့ဖိတ်ခေါ်ပါတယ်တိုင်းပြည်လုံးကရောအဟိုချောင်းနေမှာပညာသင်နေတဲ့လူတွေရောအလားတက္ကသိုလ်တွေမှာတင်နေလူတွေ private school တွေတင်နေတွေနိုင်ငံများမှာရှိတဲ့အပညာတော်တင်နေတဲ့ main thing ဒီကိုအားလုံးကိုကျွန်တော်တို့ဖိတ်ခေါ်ပါတယ်ကျွန်တော်တို့လည်းအကောင်ဆုံးဟိုပြုလုပ်တော့ပြပါမယ်သူတို့လည်းအကောင်ဆုံးရှင်ပြိုင်ပါလို့ဖိတ်ခေါ်ပါတယ်ဒီညီမတို့ဒီ Miss Myanmar International 2016ပြိုင်ပွဲအခုအလုံးသိရတဲ့စက်တင်ဘာမှာကျင်းပရမှာဖြစ်ပါတယ်အလုံးတချို့ဝေဖန်ကြတဲ့ချို့ဝေဖန်ကြတဲ့အတိုင်းပေါ့နော်တကယ် final ပွဲကြီးဂျပန်မှာကျင်းပမယ့်ရက်နဲ့ဒီပွဲရက်နဲ့အရင်ကတ်တယ်ဆိုပေမဲ့လည်းအကောင်းဆုံးစူးစမ်းပြီးတော့အတင်းပြီးတော့ဝင်ရွှင်ပြိုင်ပေးကြပါအောင်လို့ဖိတ်ခေါ်ချင်ပါတယ်ဒီပြိုင်ပွဲကဟိုမြန်မာနိုင်ငံတမိုင်းမှာပထမဆုံးအလှမဲ့တယောက်ကိုဝင်ထုတ်ပေးခဲ့တဲ့ပြိုင်ပွဲပေါ့နော်အစင်လာကြီးရဲ့လို့ပြောလို့ရပါတယ်ကမ္ဘာအဆင့်ရက်ဒီချက်3ရှိရဲ့ပြိုင်ပွဲတစ်ခုပါအဲ့လို့ဆိုမြန်မာနိုင်ငံကိုစားပြုအနေနဲ့ဝင်ရွှင်ပြိုင်ပေးမြန်မာလေးအဓိကကိုဟာကို Body Beauty Bring အဲ့အချက်3ချက်ကိုအကောင်းဆုံးစူးစမ်းပြီးအကောင်းဆုံးစူးစမ်းပြင်ဆင်ပြီးတော့နောက်ကိုစိတ်ထားလေးလည်းပြင်ဆင်ကြမယ်အားလုံးပေါ့နော်အဲ့လိုပြင်ဆင်ပြီးတော့အကောင်းဆုံးစူးစမ်းရှင်ပြိုင်ကြပါလို့ပြောချင်ပါတယ်ဟုတ်